တော့ဟိုနန်းစုပတ်စံရဒီနန်းစုပတ်စံရဟိုဟာတေးရတော့ဟိုတစ်ခါရောင်းမှတစ်ခါပတ်စံရတာဆိုတော့ဒါရောင်းနေတယ်ဒါပေမဲ့ဘုရားဘောတေးရလဲဟာဘောအော်ဒီရှင်လေးကဒီလူကြီးဆိုလိုက်လို့ပုံတစ်ခါဒီနေ့ပုံတစ်ခါဆိုတော့ဆုံးသွားတာပဲကြာသေးဘူးနှစ်လသုံးလလောက်ပဲရှိသေးတယ်တေးပုံတစ်ခါအခုတည်းဒီကိုမြခိုင်စီမှာအဲ့ဒီအတန်ဖိုင်ရှိသေးတယ်တေးပုံတစ်ခါကိုကိုမြခိုင်မေးတယ်ကိုလေးလို့ခေါ်တယ်ကိုလေးကိုလေးတင်ပေးလိုက်တဲ့အဆိုတော်ဒီဘယ်နှစ်ယောက်လောက်ရှိလဲဆိုတော့ကိုမြခိုင်နဲ့ခမမေးကိုမှားနေပြီဘာဖြစ်လို့လဲဆိုတော့တဲ့ဒီအဆိုတော်တွေစုံပြီးလို့ကျွန်တော်ဒီနေ့ပုံတစ်ခါဖြစ်တာတဲ့ဒီအဆိုတော်တွေသာအဆိုမကောင်းရဲ့လို့နံပါတ်ကြီးအဆိုတော်မှာဖြစ်ခဲ့လို့ရှိရင်ကျွန်တော်ဒီနေ့ပုံတစ်ခါမဖြစ်ဘူးတဲ့အဲ့တော့သူတို့ကကျွန်တော်ကိုတင်ပေးတာတဲ့နံပါတ်1နောက်တော့ကျွန်တော်ဒီဖုန်းထဲမှာဓာတ်ပုံရိုက်ထားတာရှိတယ်ဆရာဆောင်းလိုက်နီနီခင်းစောစာရေးထားတာကျွန်တော်ဓာတ်ပုံရှိတယ်ဖွင့်မပြချင်တော့လို့မြန်မာလေးတဲ့အခုသချင်းတွေရေးတာကြာပြီတဲ့ဒိုင်မဲတဲ့မြန်မာလေးအခုသချင်းဟိုးတဲ့အာဆီယံအထိပေါအောင်ဆိုပေးတဲ့အတွက်မြန်မာလေးကိုအရန်ကျေးဇူးတင်တာပဲတဲ့တိတက်တဲ့လူတွေကတော့အဲ့လိုပြတိတက်တဲ့လူတွေကတော့နော်တိတက်တဲ့လူတွေကတော့အော်ဒီလူဆိုပေးလို့ငါတလူဖြစ်တာပါလားဆိုတာဒါမဲ့အဲ့ဒါတိတ်ရှားလုံးဝကြည့်ရပြကျွန်တော်တွေ့တဲ့အဲ့နှစ်ယောက်ပဲရှိသေးတယ်ဒီကားမှာဟိုဆရာနိုင်မြန်မာရေးပြီးတော့ဟိုကျွန်တော်ဆိုထားတဲ့ဟို platform show ဆိုတဲ့သင်းလေးပါတယ်လေအဲ့ဒါဟိုနေထူးနိုင်ရကျွန်တော်အလန့်ဆက်တယ်ဒီကားထဲမှာလည်းအဲ့ဒီသင်းလေးတွေကအစဉ်ပြေလို့အဲ့ဒါလေးသူ့ကိုသုံးဆွဲခွင့်ပြုပါဆိုတော့ ਨੇ ကျွန်တော်ဆရာနိုင်မြန်မာလှမ်းပြီးတော့ခွင့်တောင်းပြီးတော့ကျွန်တော်ဥစားဒီမှာအစဉ်လေးပါတော့ဒီလည်းမပေးပဲနဲ့ပြန်ပြန်ပြီးတွေ့နေကြတဲ့အခက်ကြီးထဲမှာအခုလိုရှာရှာပါပါအော်နော်ရလို့ကာကြီးတွေအဲတဲ့မှာလဲကျွန်တော်တို့ချင်းတွေမပါတာတော်တော်ကြာနေပြီ။ဟိုတုန်းကတော့ဟိုကျွန်တော်တို့ချင်းတွေဒီကာကြီးတွေထဲမှာတော်တော်များများပါပါတယ်။ဒီလူမျိုးကြီးပဲလို့တော့မယ်လို့အခုဒီဒီ platform ရှိလို့တော့အများကြီးပါပဲဆွဲလို့ပါဆွဲနေပြီလို့အချင်းမှုအများကြီးပဲပေါ့။အခုကျတော့ကာကြီးတွေလည်းရှားပါသွားပြီ။ဆိုတော့အဲဒါဝန်ဒီထူးနိုင်ကြီးကိုလည်းကျေးဇူးတင်ရပါတယ်။အခုဒါပါလေ။မော်မော်မော်ဟိုစောင်းနေကြီးစောင်းနေကြီးရွေးချင်ထုတ်လို့ရတယ်ကျေးဇူးတင်ရပါတယ်။ဒါဆိုတော့ဟိုပရိသတ်နဲ့ကျွန်တော်ရတာတမျိုးတစ်ပုံထိတွေ့ခွင့်ရတာပေါ့လေနော်။အဲ့ဒီတော့လည်းစောင်းနေကြီးရွေးချင်ထုတ်လို့ရကိုကိုနေထူးနိုင်တို့တစ်ခွက်သားလုံးတော့ကျေးဇူးတင်ပါတယ်။အခုကလည်းဖြစ်နေတာလည်းဟိုမူပိုင်ခွင့်ဆိုတဲ့ဟာကဟိုတေးဆရာတယောက်ထဲမှာပဲပိုင်ဆိုင်တဲ့အခွင့်အရေးလိုမျိုးကြီးဖြစ်နေတာ哦။ဟိုသာကျွန်တော်ကတော့ဟိုးလွန်ခဲ့တဲ့အနည်း20လောက်ပြည့်ကျွန်တော်ပြောနေကြစကားတစ်ခုရှိပါလေ။ဟွာသူကားကြီးရထားတယ်ဗျာ။ကားထဲမှာဓာတ်ဒီမထိုင်ပဲလေ။အဲ့ကားဘယ်လိုသွားမလို့။ဟုတ်တယ်မလား။အနောက်လောက်ကတချင်းဆိုတော့ဟာကဟိုဆာဘက်မှာရေးထားတဲ့စလုံးနေရအဲ့ဒါတချင်းလား။ဒါမှမဟုတ်ရှင်အဲ့တချင်းအဲ့ဆာဘက်ဘောဟာကိုအတန်နဲ့ထုတ်ပြီးတော့ခံစားပြီးတော့ဆိုလိုက်တဲ့ဟာကတချင်းလား။အဲ့တော့ဘယ်ဟာတချင်းလဲဆိုတာကိုတိတိပပတော့အရင်ဆုံးကျွန်တော်တို့ခွဲချမ်းစီခြင်းလဲအခုကတော့ဖြစ်နေတာရတယ်တရေးဆရာကိုပတ်စံပေးပြီးလို့ရှိရင်ငါတို့ဘာပဲဖြစ်ဖြစ်လုချင်တာလုလို့ရတယ်ဆိုတော့ဟိုကဥပဒေကြီးဖြစ်နေတာဟုတ်အဲ့တော့ဟိုပေါ့ဟိုတရေးဆရာဒီအမေဆိုလို့ရှိရင်အဆိုတော်ကအဖေလောက်တော့အဖေမဖြစ်တော့ပထွေးလောက်တော့ဖြစ်တင်တယ်လို့ထင်ပါတယ်အခုကအစမ်းနေဖြစ်နေတာကခက်ကလည်းโอ้เนเน่เลยโอ้อไตวายเนี่ยชื่อนี่มาหลูမျိုးเปียอวนวายเนี่ยมาหลูဖြစ်နေอะခုပြောင်းဟိုมาကြီးตอตอဆိုတော့ဟိုมาซ่าတော့เสียကြီးအဲ့ဒီမှာမကြာခင်မှာနောက်နှစ်ရက်သုံးရက်နေလို့ရှိရင်ဘတ်ဒင်ရဲ့သင်းတွေကိုသူတို့ဘတ်ဒင်ကိုဂုံပြူသွားပြန်ပြန်ဆူရမယ်ဘတ်ဒင်ရဲ့အစောဆုံးရေးတဲ့သင်းတွေကိုဆူခဲ့တာကျွန်တော်အခုအာဇာနီဆိုတဲ့တဏှာချစ်သူဆိုတဲ့သင်းထောင်က88ခုနှစ်တည်းကကျွန်တော်ဆူထားတာเนาะအဲ့တော့ပြောရလို့ရှိရင်တော့မကောင်းဘူးပေါ့ဗျာနော်အဲ့တော့အဲ့ပွဲမှာကျွန်တော်မပါဘူးဗျအဲ့ဆိုလိုချင်တာကဆိုလိုချင်တာကဘယ်လိုဆိုဟိုငူရင်းတေးဆိုဆိုတဲ့ဟာကိုပုံမလေးလေးပြောရဗျာအစိုးရစောက်ကြီးမဆိုင်ဖို့မလိုတော့ဘူးဆိုတော့ဟိုခက်ကြီးရောက်သွားတာအဲတော်တော်လေးလို့ဝန်းနေကြကောင်းပါလေလူများရတော့မသိဘူးဗျာကျွန်တော်တော့ပတ်စံတိတ်ပြန်ပြမတောင်းရဲဘူးဗျာ
เพราะว่าเมียๆตั้งแล้วกูไม่ขอแล้วสิกูง่ํามาโอ้ไอ้ไอ้တော့ဟိုတိတ်များๆไม่ตองเยอูเนาะโหอศีปียုံลีเว้ยเนาะตูรู้แล้วอลุ่นๆไหนกูแล้วซ้าลุตอกลุยะยอไอ้หลอกนี้เว้ยจนเราตองมาเด้เอตะชั่วจอกก็เลยปี้บาเด้ตะชั่วจอกก็เลยไม่ปี้บาอูไม่ปี้ล่ะแล้วมาบาเด้โหตะเนี่ยเปียไอ้ลุเว้ยอสูรเตี่ยวเว้ยนามเเล้วไม่ပြောได้บาอูสั่นแล้วไม่ပြောได้บาอูเอ तू อ่ะ तू อ่ะวันแมนโชว์บ่อ่าโคลูเตี่ยววินจี12500เว้ยအစင်းလေးဝမ်းမဲရှို့ဆိုကျွန်တော်ကအနည်းဆုံး12ပုတ်လောက်ဆိုရတာဗျအနည်းဆုံးအဲ့တော့ကျွန်တော်သူ့နဲ့ပေါင်းတာအနည်း20ကျော်30လောက်ရှိပြီဗျသူဆိုတဲ့စီကျွန်တော်ကိုယ်တိုင်ကို3ပုတ်ပဲသိတာအဲ့တော့သူဘယ်လိုဆိုလဲနောက်တစ်ယောက်ကျတော့လည်းအဲ့လိုပဲဗျဟိုနာမည်တော့မပြောအောင်လို့မပြောတော့ပါဘူးသူလည်းလိုဆိုတာဗျဆိုတော့သူဘာလဲဆိုလဲဆိုတော့ဟိုပါလေဟိုပလေးပိုက်ကိုတန်းနိုင်တဲ့ရှင်းနေသူအဲ့ဒါလေးဆိုလို့တော့ခုံတာဗျအဲ့တော့အကွာပြိတ္တတွေခုံတာဟိုအဲ့တော့မှအော်လို့ဒလူလို့ရတာလားလို့ကျွန်တော်ကတော့ကလထိုင်လေးထိုင်ပြီးတော့ငုတ်တုတ်ကလေးဟော်လိုလေးနဲ့တချင်းစူတာဆိုတော့ငါ့ကိုဒါမှမဟုတ်လူမကားတာနဲ့လူမကြိုက်တာနဲ့တွေ့လို့ဖြေလိုက်ပါနဲ့မပေါက်ကွဲတော့ပါဘူး။ဘာဖြစ်လဲတော့ပေါက်ကွဲရင်လည်းကိုယ်ပဲဟွာတင်းချန်ကုန်းထဲမှာတဲသွားထိုးနေရတာပါအခုတော့မှနည်းနည်းရွာအဆိုက်ရောက်နေပြီလေအခုတော့ရွာအဆိုက်ရောက်နေဒီထက်ဆက်သွားတင်းချန်ကုန်းထဲပဲရောက်ဖို့ပဲရှိတော့တာအဲ့တော့တင်းချိုင်းကုန်းရဲ့လမ်းပြပြလေးမြင်နေရပြီအသက်ကလည်းတင်းချိုင်းကုန်းသားရောက်နေပြီဆိုတော့ထားလိုက်ပါတော့တယ် let it be let it let it be ကျွန်တော်တို့ဟိုတုန်းကတော့ဗျာနှစ်နှစ်အတွင်းမရောင်းရဘူးပေါ့နှစ်နှစ်ကျော်သွားလို့ရှိရင်သူရောင်းဝင်ရှိပါအပြောင်းကြီးပြောင်းတော့ဗျာပြောလို့ရှိရင်တော့မကောင်းဘူးကို့အထုပ်ကိုဖြီးသလိုဖြစ်နေလိမ့်မယ်ဒီနေ့ကျွန်တော်လမ်းလျှောက်သွားရနေပြီတော့ဟာဆွဲနေပြီဆိုတော့ဟာမိမတယောက်ဆိုတာအဘသူလည်းမသိဘူးဟာပြီးတော့ဆက်သွားတော့အချင်မိုးဘယ်တော့ရမှာလဲအဒါရသိရတာစုံသိမှာဟာဘလို့ပြစ်တာဟဲ့မမောင်းအမေဘလို့ပြစ်တာလဲအဲ့ဒီရေးဆိုတော့အေးกว่าငါရောင်းတာနှစ်နှစ်လောက်ရှိပြီဩမင်းကွာညီကိုချင်းတော့ပြောဖို့မရဘူးလို့အဲ့တော့တခြားလူဆိုရင်တော့ပြောမနေတော့ဗျာနော်ဒါဟိုပြောတော့ပြောတော့မကောင်းပါဘူးကောကေမမောင်းငါခွင့်လွတ်ပါကွာကျွန်တော်မှတ်မိတော့ကဘတ်တင်ဟိုတေးအနေနဲ့ဆက်ပြီးတော့သုံးပြစ်တာကိုအောင်နိုင်ပန်းခမ်းပြကိုအောင်နိုင်ပြီးတော့ကျွန်တော်ไอ้เนี่ยมันอถินช้าซုံးก็တော့ไอ้นี่ค่ะพ่ออเมโลบีตะนคาลีปาบาญีเออคองตัว68คนนี่ก็จนสู่ได้ไอ้บัดเนี่ยติดคันซ่าเหรอตะคันซ่าอะแต่ละ80ขึ้นเลยพี่ดิอะแต่ละ80ขึ้นนี่คือว่าด่าดิไล่ไม่คันซ่าเหรออุ้งหน่อเดิมมาตะช้าพ่อโหเม้มมาบ่รู้ฉิ่มแลอ่าบาเออๆเว้ยซินซ่าเหรอเตกันนี่เลยปูฉิ่มเลยเว้ยพอเตไม่ฉิ่มเหรอลีปิตายีเลยจนว่าတော့အဲ့လိုတွေအရှိအရှိတိုင်းအမှန်အပိုင်းတိုင်းပြောလို့လို့ဟိုကရွာဆက်နာတော့ရောက်နေပြီအဲ့တော့တင်းချမ်းကိုမရအောင်ကျွန်တော်လည်းနည်းနည်းစင်စင်ချင်းချင်းနေပါမယ်အားလုံးလည်းချမ်းချမ်းမာမာချမ်းချမ်းသာသာနေနိုင်ရပါစေဗျာ